เออวันนี้เราดีตอนนี้เราพูดอะไรเลยไม่มีอะไรไม่เอาพอดีมาแล้วปกติตุ๊กสีจ้าเราเนาะวันนี้เราดีตอนนี้ไม่อยากเห็นเนี่ยก็มีอะไรไม่เอาปกติอะไรสีจูนี่จ้าเราไม่อาศัยแต่ตอนนั้นพี่ปกติเออตุ๊กเรื่องจุดเด่นของยังจ้าเราตุ๊กเรื่องกูยิ่งรู้วิโรจน์อุตส่าห์รู้จักตัวสีเดียวเนาะที่มาตัวสีที่เจ็บบ้าท้าวนาเรื่องสีเจ็บบ้าเนี่ยก็เราอ่ะเราเล่าบีบ้าบ่เออเราเขาบีเออเราสีที่เจ็บเจ็บเนี่ยส่วนใหญ่กูช่วยมีเนี่ย
ဖြစ်တဲ့အတွက်မင်းတို့လှုပ်ချင်တယ်ဆိုရင်လှုပ်ငါနိုင်ရပြီးမယ်အဲ့တော့ဦးသိန်းကတော့ဒီဇေဒီကိုဒီနေ့ပြီးပါစေခိုးနေ့ပြီးပါစေမရှိဘူးပြီးတဲ့နေ့ပဲအဲ့ဒီပုံမှာဦးသိန်းကတော့အမှန်တမ်းပြောပြရင်ကြိုပြီးတော့လည်းအာယုံမပြုတ်တော့ဘူးလက်ရှိတင်နေတဲ့အချိန်မှာလည်းဘယ်နေ့ပြီးပါစေလို့လည်းစိတ်ကူးမရှိဘူးပြီးကျင်တဲ့အချိန်ပြီးလှူတဲ့လူရှိရင်စောင့်မယ်လှူတဲ့လူမရှိရင်မစောင့်ဘူးအဲ့ဒီပုံမှာဦးသိန်းကအမှန်တမ်းပြောအာယုံမရှိဘူးပေါ့ပေါ့ပါပါပဲအဲ့ပုံမှာဒါကြီးတော့ကိုယ့်အတွက်လည်းမဟုတ်ဘူးသူများအတွက်ကိုသူများအတွက်ကိုချမ်းသာဖို့အတွက်ကိုပူလောင်နေရမှာဆိုရင်ဒါသဘာဝမကြောက်ဘူးနော်အဲ့တော့သူများအများဝေရညာဝိနည်းရတတော်ဝါတွေလည်းချမ်းသာရမယ်တည်တဲ့လူပုဂ္ဂိုလ်တိုင်းလည်းချမ်းသာနေရမယ်အဲ့ဒီလိုမျိုးလွတ်မြောက်တဲ့ချမ်းသာမှုနဲ့လွတ်မြောက်တဲ့ဇီတိပေါ့နော်အဲ့အဲ့လိုမျိုးလေးလည်းအာယုံပြုတာပေါ့ကျွန်တော်ကဇီတိတည်တဲ့နေရာမှာမပူလောင်အောင်တူတဲ့လူတွေကလည်းမပူလောင်အောင်သွားတာပေါ့တည်တဲ့လူကလည်းပူလောင်နေလို့ရှိရင်လည်းမအေးချမ်းဘူးဘာလို့မှာနော်အရိယာမနိုင်မှာဒလောဆပင်မကဒီဘောဓိညောင်ပင်ပေါ့ဥရောမဟာဘောဓိညောင်ပင်လို့ဥရောညောင်ရွက်ပေါ့မဟာဘောဓိညောင်ရွက်ဆိုတဲ့က24လက်မှထွက်တဲ့ညောင်ပင်ကြီးကိုဟိုဗဟုပြုလိုက်တယ်ပေါ့ဒီညောင်ပင်ကြီးမှာလည်းရင်းနှောင်းကဥရောရှေ့ရှေ့ရတာဖျားတဲ့ကြောင်းဆောက်တဲ့သူကဇီဒီအောက်မှာဇီဒီရှိတယ်ပေါ့ဒါကဒီလိုမျိုးရှိအဲ့တော့အဲ့ဇီဒီဘောဓိညောင်ပင်ကြီးကိုအာရုံပြုပြီးဥရောဒီဓမ္မယုံဆောက်ဖြစ်တယ်ပေါ့အဲ့တော့ဓမ္မယုံရဲ့ဟိုဘက်မှာဥရောကဇီဒီတည်လိုက်လို့ရှိရင်ဥရောဒီဖိုဘနောက်ဆိုင်ပုံစံမျိုးပေါ့အဲ့ဒီလိုမျိုးဘောဓိညောင်ပင်ကိုဗဟုပြုပြီးတော့ဟိုဘက်ကဇီဒီဒီဘက်ကဓမ္မယုံအဲ့ဓမ္မယုံရဲ့ဟိုဘက်ကတိတ်အဲ့တော့ဒီဓမ္မယုံရဲ့ဒီဘက်ကကြောင်းဆန်ကြောင်းဆိုလို့ဒီနော်ဦးနော်ဖိုဘနောက်ဆိုင်ကြီးကဒါကိုကကိုပနဲ့ချလိုက်တယ်အဲ့တော့32ပုံသားပေါ့ဇီဒီရဲ့အမြင်ကတော့32ပုံသားကိုယူညွန်းသူတို့ကိုရည်စူးတာပေါ့သူတို့ရည်စူးတော့32ပုံသားတွေတဏှာဝိစင်းဒုက္ခမှာတစ္ဆာတရားတွေနာကြိုင်းနဲ့ကြွကြပါလို့ကြပါစီဆိုတဲ့ဒီစိတ်နဲ့ဦးနော်ကနော်ဒီလိုတစ္ဆာတရားပေါ်မှာမူတည်ပြီးတော့တစ္ဆာမှန်တိုင်းဆိုပြီးတော့ဒါအဓိကဒီပေါ်မှာနာမည်ပေးတယ်အဲ့တော့32ပုံသားဆိုတော့ဒီသစ္စာတရားတွေ32ပုံမှာရှိတဲ့ဝိနည်းတတ္တဝါတွေမြင်ရမမြင်ပုံကိုယ်တွေရောအကုန်လုံးသိကြပါစေမြင်ကြပါစို့တဲ့စိတ်နဲ့ပေါ့အဲ့ဒါတော့ကိုယ့်အတွက်တစ်ခုမှမရှိဘူးအဲ့ဒီအဲ့လိုမျိုးလှူတဲ့ဒီလှုပ်တဲ့နေရာမှာလည်းဒါပဲအဲ့တော့သစ္စာဆိုတော့ကတော့မဖောက်မပြန်ခုနလိုပြောသလိုပေါ့နော်မာနိုင်ဆိုတော့ဒီပေါ်မှာဒါတည်ကြည်တာပေါ့ဒီကနေဦးတို့ကသာသနာတွေပြန့်မှုအတွက်အဲ့တော့အရိယာမာနိုင်ဆိုတော့လည်းဒီကျွန်တော်ဦးတို့ကြောင်းမှာပဲခုနလိုပြောပေါ့အရိယာတွေပြန့်ပွားဖို့ဆိုပြီးတော့မန်တိုင်ထားတယ်အဲ့တော့အရိယာတွေမန္တိုင်ပေါ့အရိယာတွေပြန်ပွားဖို့ဆိုရင်ဒီတစ္ဆာတွေကလည်းမန္တိုင်ဆိုတဲ့အတိုင်းပေါ့နော်အဓိပတိပေါ့သူကခိုင်မြဲနေဖို့လိုတယ်မန္တိုင်တစ်ခုအနေနဲ့ဝင်ရိုးတစ်ခုအနေနဲ့သူဒီကနေလက်ပတ်ဖို့အတွက်ဓမ္မစက်ကလှည့်ဖို့အတွက်တစ္ဆာမန္တိုင်ဆိုတော့တစ္ဆာတွေဒီစီဒီကနေပြန်ပွားဖို့အတွက်အဒီစီဒီမှာလည်းခန္ဓာကုဋေတိုက်ရှိတယ်ပေါ့ခန္ဓာကုဋေတိုက်လေးမှာအောက်မှာလည်းဦးဇင်းတို့ဒီဒိဋ္ဌံပြီးတော့ပေါ့နော်ဦးဇင်းတို့ဒီဒိဋ္ဌံပဲပေါ့နော်အဲဒိဋ္ဌံပြီးတော့ဒီမှာတရားကျင့်ကြံအထုတ်လို့ရအောင်လည်းဦးဇင်းတို့လှုပ်ထားပါတယ်ဖရာလေးစုနဲ့ပေါ့နော်မှုရပါဘောဒီစုနေဇီဒီကိုလုတ်ပွက်တော့ဆိုရင်အတိတ်မထန်ခဲ့ဘူးအာတီတာလည်းမရှိဘူးဥပမာဥသိန်းကယင်းနဲ့ဇီဒီကိုတဲတာပေါ့ဒါတွေကတော့ဥသိန်းတကယ်ပေးကျင်တာကယင်းနဲ့ဇီဒီဓမ္မဇီဒီဖျားပေးတဲ့အနှစ်သာရောက်ပေးကျင်တာဒါကတော့ဥနောကတော့ဟိုဘယ်လိုပြောပါမလဲလူဒီကိုကိုးွယ်ဖို့ပေါ့နော်တော့ဥနောတခါရှိတယ်ပေါ့ဥနောဒီနားမှာဖျားအကြီးရှိတယ်ပေါ့နော်အဲ့တော့တခါတယောက်ကသူကလာပြောတယ်ပေါ့ရှင်များတဲ့ဖျားကြီးအကြီးပဲနော်တဲ့လူတဲ့ဒီဖျားတွေပဲတဲနေကြတယ်တဲ့ဒီတော့ဖျားကြီးတွေကြီးရွတ်တယ်ပြီးတော့ဘာမှလည်းမဟုတ်ဘူးတဲ့အဲအဲ့လိုပြောတော့အဲ့ဒီမှာတော့နှစ်ပုဂ္ဂိုလ်ကနှစ်ခုရှိတာသူစိတ်ထဲမှာဟိုမဟိုပေါ့စိတ်ထဲမှာမကြည်မနက်ဖြစ်နေတဲ့အတူလေးတွေရှိတယ်ပေါ့နော်ဒီဖျားတွေပဲတည်ပြီးတော့ဘာမှလည်းမဟုတ်ဘူးလူတွေကကိုးကွယ်နေကြတော့ပြင်မဖျားတွေပဲကိုးကွယ်နေကြတော့ရင်သွင်းသာသနာမဟုတ်ပဲနဲ့ပြင်မသာသနာကိုပဲကိုးကွယ်နေကြတော့အဲ့ဒါဦးကြီးကမေးတယ်ဒကာကြီးလို့လောကမှာလို့မြင်တဲ့လူနဲ့မမြင်တဲ့လူဘယ်သူကများလဲလို့ပြီးတော့အရှင်မြတ်ကလည်းမမြင်တဲ့ပုဂ္ဂိုလ်တွေကများတာပေါ့တဲ့ဟုတ်တယ်တကကြီးလို့အဲ့မမြင်တဲ့ပုံကိုယ်တွေကိုးကွယ်ဖို့အတွက်ထားတာအဲ့လိုမျိုးဖျားကြီးကိုမမြင်တဲ့ပုံကိုယ်တွေဖျားကြီးတည်ထားတော့အဲ့ဖျားကိုကြော်သွားတဲ့လူရှိတယ်အဲ့ဒါအကြောင်းတော့ဒါတော့ပြင်ပသာသနာဆိုတော့ဒီမမြင်တဲ့မျက်စိမမြင်နိုင်တဲ့လူတွေကြတော့ဦးတို့ဒီလိုဇီဒီတွေနဲ့အရင်သူတို့နီးစပ်ဆုံးပေါ့သူကစိတ်ဆိုတာကဒီရုပ်ပေါ်မှာမှီရွက်ပြတာအဲ့တော့ဒီအာယုံဒီတစ္ဆာမနိုင်ဆိုတဲ့ဇီဒီကိုအာယုံပြုပြီးတော့မှစိတ်ကဒီကိုရောက်မယ်ဒီကိုရောက်တော့မှတစ္ဆာတရားတွေနာကြရမယ်သစ္စာရည်နာကြရမှာ30ပုံမှာတတော်ဝါတွေမိတင်းနေထိုင်မျိုးจွတ်တန်းဝင်ကြမယ်လို့ဒီလိုမျိုးဥရောအကြောင်းနဲ့အကျိုးကိုသုံးသတ်တာပေါ့ဒါရုပ်ဒါပြင်ပိုင်းပြင်ပသာသနာပေါ့နော်ဒါဇီဒီရတော့ဥရောကအရိယမန္တိုင်မှာပေးနေတဲ့
ตรงเส้นทางสูงเราอารมณ์มองป้องไลน์เนาะปีเช่าเสร็จเราด้วยสิตรงเส้นทางมองเราเช่าเส้นเนี่ยแต่ลีเซ่เช่าลีเซ่เนี่ยเช่าบินคุยเราสิเดี๋ยวแต่จีรีย์ไอ้เราดีที่เราสัตว์บีคุยเราด้วยตัวอยู่ป้องไลน์เดียวกันเราอุ้งเราเนาะดีเช่าเสียวุ่นยังเราสิไงเสียจะเช่าเสียวุ่นยังเราสิเนี่ยเนาะเนี่ยปีนี้ด้วยเนาะยันจีรีย์สูงนะเสียบ ชุดกงโอเดชุดกงปงดูซีรีส์ดีน่ามาหรอไอเดสุเวชีเบียวมาบ่น้องเด็กไอ้รอเดอร์เราอุ้ยชุดกงซีรีส์ปงดูบ่ไอเราดีน่ามายันซีรีส์ไอลูกปงเงินเราดีน่ามาหรอมันดูดีกว่าเลยนะเราไปเบอร์เราอุ้ยเราเรียกมันนั่งจ้องเราเด็ดลาเรลูดีตาวากาดีไอตัวที่มาเตสซาปิวนายอุ้ยเตสซามานายตัวที่เตสซาสูบีโรที่จะย่าดีกูจริงอย่าบอกมีอะไรอุ้ยเตสซาอีจามุดว่าสูบีโรด้วยถ้าใครรู้มีเนี่ยฮะบอกไว้ไม่มีเนี่ยอุ้ยเราดีเรามาก็อัดเวเนี่ยมา
ဒီအရိယမန္တန်အကြောင်းကိုရောက်တဲ့လူတွေအားလုံးကိုဥရောမက်ဆော့မြစ်ဆိုပြရရဲ့မကင်ရှစ်ပါးဆိုတဲ့တစ္ဆာတရားတွေကိုပြန်ပြီးတော့ပွားများပေးတာမွေးမြူပေးတာအဲ့လာကိုအာဇီဝါလို့ခေါ်တယ်အာဇီဝါဆိုတော့မွေးမြူတာဘာတွေမွေးမြူတာဆိုတော့မြတ်စွာဘုရားရဲ့အကျင့်မှန်ဖြစ်တဲ့တမာဒိဋ္ဌိမှန်အတိမှန်ဖြစ်တဲ့အဲ့တရားတော်တွေကိုဥရောပောက်ဖွားပေးတာမွေးဖွားပေးတာအဲ့လာကိုအာဇီဝါလို့ခေါ
ဒီဘောရိညောင်မယ်ပေါ့ဥရောမဟာဘောရိညောင်ကိုတရားပြောရတဲ့နေရာမှာတရားနဲ့ရှင်ပြောမယ်နော်အဲ့တော့တမဝါစာတမကမ္မနာတမဆိုတာတမဒိဋ္ဌိကမ္မနာဆိုတာအလုတ်ကိုလုံးနေတဲ့လုတ်ဒီနိဗ္ဗာန်ရောက်ကြောင်းဖြစ်ရမယ်မြတ်တာတဲ့အလုတ်ဖြစ်ရမယ်အဲ့တော့တမကမ္မနာလို့ခေါ်တမဆိုတာတမဒိဋ္ဌိကမ္မနာဆိုတာအလုတ်ဥရောနိဗ္ဗာန်ရောက်ကြောင်းအတွက်ကိုယ်ကိုယ်တိုင်လည်းကျင့်တယ်ကို
เออกูด้วยนี่ถ้าภาษาญี่ปุ่นด้วยเล่าได้สมมติว่าเนี่ยแม่โจโซ่ด้วยเล่าได้สมมติว่าแล้วเราบอกมีญี่ปุ่นด้วยเล่าได้สุดเลยสมมติว่าที่จริงอย่างเล่าได้สุดเลยสมมติว่าเออที่ยาดีกูเล่าหนี้ได้เล่าดีแต่ยาวกันนี่เนาะแต่ยาโซ่แต่ยาวกันนี่แต่ตั้งส่งลูดีอาลงว่าสัจจะว่าเนี่ยนะอาลงลูดีฮะที่จะว่าที่มีจะว่าสิลูดีเล่ากูเล่าหนี้ได้เออไอ้ตัวที่ไอ้เรื่องที่กูเล่าในมือส่วนตัวตัวที่แม่มือเลยแต่มาว่าสาสุดเลยสักการ์เ
aziwa. Tama sura tama deiti ujora. Aziwa sura muimura. Kuye tui ta na longa rega. Tui ri alonga. Tayani mada. Abiori le tayama. Lodi le tayama. Tui ya muyenga. Ti tama aziwa yanyi jire. Abiori lodi ga. Hansa muya lodi ya. Tui ri de maro. Hansa lumia. Tui ri uro nya lumia. Now so. Anudia gili da. Tui ri ma peta. Ero ai tama sura tama deiti wo. Aziwa sura. No. Ribe ga muimura. Ribe. Ero uno ria manai ma. Ti lodi gu muimura. Tui ne yane udua. အတွင်းနဲ့ရနေထိုးပေါက်နေတာပေါ့အရိယာမန္တန်ဒီတော်တော်များများကဒီတရားဒီသူတို့မကြားဘူးကြောက်မမြင်ဘူးကြတော့အဲဘာလဲဘလို့လဲဆိုတဲ့ဟာကိုအဝိယနေစောင့်ကြည့်နေကြတယ်လူတွေများရှိတယ်နှစ်ပေါင်းများစွာစောင့်ကြည့်နေတဲ့လူတွေရှိတယ်အဲနှစ်ပေါင်းများစွာကလည်းစောင့်ကြည့်နေတဲ့ဒီဥစဉ်တရားပေါ်မှာဟောနားယူဝပြီးတော့သူတို့တွေဝါပြောတော့ပြည့်စုံတဲ့အတိတ်တစ်ခုတွေကိုရပြီးတော့ဒီတရားတွေနာပြီးသူတို့တွေမနေနိ
Elu mewu bila, udah dia mana ni mah? Di mungkin sebab jendela, air lain ubeh piang piang dua atau apa? Mungkin sebab piang piang dua sudah dah mai, mungkin sebab ubeh piang piang dua dah awal, jendela awal, piu dah awal, ni dah awal, tu dah awal, tiang bila. Kalau dia mana ya, no? Ubat na jani kat di dah, mungkin sebab lain mo. Kalau petuk dah ubu, cengka dah lesu, tu di mah berapa itu dah? Tua ubat na jani kat di dah ni dua ribu, no? Tu di mah itu dah ni mah horror sih bare. Nampaknya ubat na jani kat di dah. มิสซิมาบริวะเลเลแลนเซ่แม็กเกนชิบาแลนซูพี่တော့ဦးတို့แม็กเกนชิบามิสซิมาบริวะเลเลแลนเซ่ဆိုပြီးတော့ဦးတို့ဝိပဿနာဉာဏ်ဤကတည်တန်းနဲ့သွားပါတယ်အဲ့ဒါအလားတရားတော့အဓိကပဲဦးတို့အကြောင်းရဲ့အဓိကတော့ဒါပဲ